ရင်သတိလန်းရင်သတိလန်းအမရိယာမအမရိယာမအရှင်မြတ်ဗျာအရှင်မြတ်ဗျာသတိတော်များသည်သတိတော်များသည်ပိုနာတိယေပိုနာတိယေဒုက္ခဘေးတို့မှဒုက္ခဘေးတို့မှကင်းဝေးရမှကင်းဝေးရမှညေနိဗ္ဗာန်ကိုညေနိဗ္ဗာန်ကိုဈိတန်တ္တဈိတန်တ္တ ရောက်လို့လာ၍ရောက်လို့လာ၍ခရံတရားတရားတရားတံဃာအဖြင့်တံဃာအဖြင့်သရဏဂုံသရဏဂုံအုံပါနှင့်တကွာ3ပါးနှင့်တကွာအင်္ဂါ5ပါးနှင့်အင်္ဂါ5ပါးနှင့်ပြေသုံးတော်ပြေသုံးတော်သီလတော်မြတ်ကိုသီလတော်မြတ်ကိုသင်္တောင်းခံရုံသင်္တောင်းခံရုံ सावदी बाई सासी बाई အရှင်မြတ်ဖေယျအရှင်မြတ်ဖေယျဒီသရဏေနတဟံတေသာတိလံဓမ္မန္တရုကံကတောဝအပမဒေနသမ္မာဒိဋ္ဌာ။အမှန်ပါပါအရှင်ဖေယျခொနရဲ့12လ2022ခုနှစ်ခொနကြိမ်မြောက်အွန်လိုင်းတရားစခန်း၌တရားအလောဘွားမြာအားထုတ်ရနေကြဂုံတော်ယောဂီတူတော်စံပေါင်းတို့အလကောင် သန္ဒနာရောင်း၌သောင့်သင်ကံကြောင့်စေပစ္စည်းလေးပါလုံးကထောက်ပံ့လှူဒန်းကြကုန်သောတကားကမအပေါင်းတို့အား၎င်းဘ ян လံကြောင့်ပြန်ခြေသူဆက်သောအနေအပြင်ဒေကုမျိုးနယ်ပြည်ပဆိုင်ရာဘောရီအင်းင်းကြီးဓာစရာရောစင်ကရာဒဓမ္မဒါနသူလူတီတရားတို့ကဝိပဒနာအကျိုးတရားတည်တရာရောအရတရားလေးဟောကြားပေးမှဖြစ်တယ်။ဝိပဒနာအကျိုး ငင်းုံမရှိတတိမမဲချိန်နေတိပြန်တဲ့မျက်လံကြောဆွဲမရှိဘဲနဲ့ဒေလဲမတောင့်တင်းပေါုံနဲ့ကင်းသည့်ကြိုးရင်ဝိပတ္တနာတကူဒီတဲ့ဝိပတ္တနာတကူအရင်မှာဒေကဏီကာလမှာတရားအားထုတ်လိုက်တဲ့ပုဂ္ဂိုလ်တွေဟာဝရဏီဘလုဘဲနှိပ်ဆက်နေနေတဲ့မငီးမငြူတို့မငီးမငြူတို့တဲ့ အောယုတ်တရားရှင်တို့ဝေဒနာရှိတမ်းလိုက်တာဒီဝေဒနာတွေတရားမှတ်တမ်းလိုက်တဲ့ပုံပေါ်တရားမှတ်နေတဲ့ချိန်မှလဲဝေဒနာတွေကြောလွန်နိုင်နေသေကံဤကာလမှာဝေဒနာတွေတအားနှိပ်စက်နေဘလုဘနှိပ်စက်နေဤအရင်မှမငြင်းညူဘူးတဲ့အရင်မှဒုက္ခပေါင်းဒုက္ခစင်ဒုက္ခနဲ့နေတာဒုက္ခနဲ့နေမ မီဝံနေပရိဒန်နေတော့ကဒုက္ခနဲ့အောက်ကအစားဟောင်းကိုဖင်ခူတိုင်ရအဘောအစာတိတ်ကိုဆွတ်ထမ်းရအမေဖြစ်တဲ့ပုံကအပူဆက်တေးစာကရင်တန်တွေတန်ကပူလောင်နေလိုက်တယ်ဒုက္ခနဲ့နေခဲ့ရတာဒုက္ခနဲ့ပရိဒန်နေခဲ့ရတာလူဘာဒီရောက်လာပြန်တော့လည်းပဲဒုက္ခတွေနဲ့စီးပွားရေးရှာဖို့ရတဲ့ဒုက္ခမျိုးစုံနဲ့တေကန်နေကကြံလာကြတော့လည်းပဲ အေ <CK AMA ų> <sa> ာင <illa> <ic> ်ခါရီနဲ့တေးရတယ်တေးရဩမကာဟ်အစီရင်ဖြစ်ပြီးတော့တေးမလားဆိုင်ကဲအစီရင်ဖြစ်ပြီးတော့တေးမလားဒင်ဆာယောဂံဖြစ်ပြီးတော့တေးမလားဒွေတူယောဂံဖြစ်ပြီးတော့တေးမလားအုံနောက်ဒွေကျော်ပြတ်ပြီးတော့တေးမလားအော်ဝေရနာရီနှိပ်ဆက်ပြီးတော့တေးရဩမအားရင်မှာတရားမထမ်းလိုက်တဲ့ပုံကိုယ်တွေကတော့ဘယ်လိုပဲဝေရနာရီနှိပ်ဆက်နေနေ ငြိညူမရှိတဲ့ငြိညူမရှိတဲ့အားဒီမှာလူတွေရောက်ညောင်တုံးစကောပဲဒေကာနေကာလာမံဆံကာနဲ့တဆီကာနဲ့တိုက်တာညဘက်ကြီးမှာအားဒီမှာနှစ်ယောက်သောပုဂ္ဂိုလ်ကတေတော့တယောက်သောပုဂ္ဂိုလ်ကအာရမံကာနဲ့အမျိုးသားတစ်ယောက်ကညှက်နေလိုက်တာဒုခနာကိုအောက်ပိုင်းကညှက်နေလိုက်တာဝေရနာနှိပ်စက်နေလိုက်တာ အကိုကြီးမကြီးတို့ညီလေးတို့ကျွန်တော်ဝေကြပါဆဲကြပါကျွန်တော်ကပိုက်တဲမှာဘေးမဟံဘုံပါပါတယ်ကျွန်တော်မိပါတွေအကြောင်းချမိကြပါအကိုကြီးညီမလေးတို့ကိုကြီးတို့ညီလေးတို့ Jesus ကိုလဲဆတ်ပါမယ်ကျွန်တော်အာရမမတိဗျာဆီနေကျွန်တော်အောက်ပိုင်းကညတ်နေလိုက်တာကဲပေးကြပါဆဲပေးကြပါ။အော်ဟဲ့ငိုကြွေးနေလိုက်တာအောက်ပိုင်းကြီးကလည်းဘလို့မလုပ်မရအောင်ကားညတ်တန်းလိုက်တာ อ๋อเวทนาริနှိပ်ဆက်ပြီးတော့ကာအစည်ဖြင့်ပြီးတော့တရားတော့မှာတနာစောမြင်ကိုယမျက်လုံးတွေကထွက်ကိုမထွက်ကိုအားဒီမှာဩတရားမှတ်ထားလိုက်တယ်ပုပ်ကိုရိကတော့အားဒီမှာဘယ်လိုပဲဝေဒနာริနှိပ်ဆက်နေနေရုပ်တရားရှိလို့ဝေဒနာရှိလာလိုက်တာရောဂောရောဂေါတိဓုပ ాన မေတ္တံဓိဝဆနာရုပ်တရားရှိလို့ဝေဒနာရှိလာလိုက်တာရုပ်တရားမရှိရင်ဝေဒနာမရှိဘူး ယောဂာယောဂာဆိုရာယုတ်တရားရဲ့အမိယုတ်တရားလာလုံးဝရဏာ၄စီလန်လိုက်တံဝရဏာ၄ဒေကန်ဤကာလာမဘယ်လိုပိုင်နေစေနေနိအယမတုံးကလည်းဝရဏာ၄ကြော်လွားနိုင်တဲ့ဒေကန်ဤကာလာမဝရဏာ၄နေစေလာတဲ့ကံမှာအာရမမင်းညို့ဘူးငါးခန္ဓာကိုယ်တော်မှာငါမပိုင်နေရ ကျန်တဲ့ငါခင်မုန်းတဲ့သရီးတဲ့တာသမိတွေလည်းသူတို့ကိုယ်လည်းငါမပိုင်မှဘူးတွေသူတို့လည်းတတ်နိုင်တဲ့တော့ပြုစုကြတာပဲလေဘလောက်ပဲဝရနာတွေနှိပ်စက်နေနေညင်းညူမရှိဘူးတဲ့တီးခန့်နိုင်တယ်တဲ့ညင်းညူမရှိအယံမှတ်ထားလိုက်တဲ့ပုံကညင်းညူမရှိတဲ့အားဒီမှန်တီးခန့်နိုင်တယ်တတိမမေတဲ့တတိမမေအားဒီမှန်တတိမမေဘူးတဲ့ ၎င်းတုန်းကလူတယောက်ကတိန်တရငွေရိုးကိုပိုက်ပြီးတော့ယထာနေခ யி သွားတယ်ငွေရိုးပိုင်ရှင်အတူငွေရိုးပြောက်သွားမှာအာရိမန်သူများလုသွားမှာစိုးရိမ်တဲ့အတွက်ကြောင့်ငွေရိုးစီကိုအမဲရန့်ခယူးဆိုင်နေလိုက်တယ်ငွေရိုးပြောက်သွားရင်သူဘဝပစ္စည်းသွားတာနဲ့အတူတူပဲဒါမျိုးကြောင့်တဝါလည်းငွေရိုးစီကိုဆက်ရောက်နေလိုက်တယ်ယထာဘောအာရိမန် ရထမဟောပါတဲ့အိန္ဒာဒီကိုတောင်းလဲအာရမဝေရုံဒီဆိတ်ရောက်နေလဲရလဲငွေတို့ဒီဆိတ်ရောက်နေလဲထိုင်လဲငွေတို့ဒီဆိတ်ရောက်နေလဲအဲ့လဲငွေတို့ဒီဆိတ်ရောက်နေလိုက်တဲ့အေယကနိုးလာတာတော့မအာရမလက်ကငွေတို့စီကိုစိတ်ကရောက်နေလိုက်တယ်လက်ကလည်းစံမီတံဖြစ်နေလိုက်တယ်သူငွေတို့ပြောင်းအမြဲတမ်းသရီမိနေလိုက်အတရိယနေလိုက်တယ်သရီမမိဘူးငွေတို့ကိုသရိယနေလိုက်တယ် ယောဂိလည်းဒီတိုင်းမဲ့အာရိမံတတိမမေယမူဣရိယံပုံလေးပံလုံးမှအာရိမံကိုးနှခေါင်အာနာပါနာသုတ်ကိုးနှခေါင်ကလေကိုတန်ဖို့ရှိစွာအတော့ချာမင်းဝိပဿနာသလိုရှိရင်ရင်ကျိုင်းကိုစိတ်ထောင်ရမင်းအာရိမံတတိအမြဲတမ်းရှိနေရမင်းအာရိမံအဲ့ဒီလိုတတိအမြဲတမ်းရှိပြီးတော့တတိအမြဲတမ်းထပ်ပြီးတော့မှတ်ပေးနေလို့ရှိရင်တိုင်းတရားငွေတို့တဲ့မကဘူးအစာပေါင်းများစွာ အာရိမံတရားတံမိုးတွေဒီကံတွေကိုတွေ၃အာရိမံရာဖြစ်တယ်အခုလည်းကြီးနိုင်နေအာရိမံတိမ့်တရားနဲ့တာတဲ့အာရိမံနှက်ပြီးမြတ်ပိယဖျားကိုအာရိမံဖူးလို့ရတယ်ကိုးနှောင်းကလေကိုတံဝင်ဘိုးရှိစွာအတုံးချယုံလေးနဲ့ဖူးလို့ရနိုင်တယ်အာရိမံတိမ့်တရားပေးပြီးတော့ဘဲကုံမဏိမအာရိမံ ဤခဤသံဂုံမဏီမှာဘဲဂုံမဏီမှာ납္ ధి ဖယားနေဩပေရမဟုတ်ဘူးလေရင်နေပို့ပေရမဟုတ်ဘူးအားရင်မှာမြေစင်းဂုံမဏီကာတာလဲကူမြို့နေဘီဘီဆံရဘောရီအင်းငင်းယိတ်တာဂုံမဏီကာတာကောနှကောင်းကလေးကိုတန်မိုးရှုဆောင်အတောင်းချမ်းလို့ဆင်းရင်납္ ధి ရဖယားကိုဖူးလို့ရတယ်ပြမမိကံဖယားကိုဖူးလို့ရတယ်လဲကူမြို့နေဘီဘီဆံရဘောရီအင်းငင်းယိတ်တာဂုံမဏီကာတာ납္ ధి ဂျမဒီဖယားကို အာရီမံပို့ပေးတာခီးသွန်းလုပ်ငန်းလုပ်ပေးလိုက်တာတိုင်တရားတဲ့အစာပေါင်းများစွာတန်းနေနောင်ရကအဲ့ဒါကြောင့်မို့အိန္ဒိယဘုံ၄ဘန်းလုံးမှာယောဂီရတတိမမေယဝူဖြစ်တဲ့တတိမမေချိန်နေသိပြန်တဲ့တရားမှတ်ပါများလာလိုက်တဲ့ကာမချိန်နေသိပြန်တဲ့ဘယ်ချိန်သေးမဲဆိုတော့လည်းပဲသိနေတယ်တဏီမြွ့နဲ့အင်ကြောင့်ရောပါ အာရ <laughs> <laughs> ိမအူလူမောင်ရှိတယ်အင်းချောင်းရုံဆိုတာဒီဒီဘက်တစ်ဖက်ကမ်းမှာရှိတယ်အင်းချောင်းရွာမှာအာရိမဘုံကြီးတို့ဆွေမျိုးတွေလည်းရှိတယ်အင်းချောင်းတို့ရွာသားတို့အာရိမရွာသားဝဲချောင်းတို့ဆွေမျိုးတွေရှိတယ်အဲ့ဒီရွာလဲညာတရားဟောလိုက်တယ်အင်းချောင်းဆရာတော်ဘုရားကြီးအာရိမသရိယမေကဘာရကူချံကိုကြီးတဲ့ဆရာတော်ဘုရားကြီးကြောင်းမှာညာတရားဟောလိုက်တယ် အာ S <S <ess> းရ <S ess> ိမအင်ကြောင့်ဆရာတော်ဘုရားရဲ့အကြောင်းကိုပြောပြလိုက်တဲ့အားရိမအဲ့ဒီယောကဘူလူမောင်းဆိုတာရှိတယ်သူဟာဒီယောဂာနဲ့တေးရမယ်အားရိမသူကိုယ်သူတီလန်လိုက်တဲ့တေကန်ဤကာလမှာသူကိုယ်သူတီလန်လိုက်တဲ့တနေ့သောအခါမှာသူကိုယ်သူရေချိုးမလို့မို့ပြင်ဆင်နေတော့အခါသာသမိတွေကအဖေ့ဘာလို့မလို့လဲလို့မေးလိုက်တဲ့အားရိမသာသမိတွေကငါရေချိုးမလို့ဆိုပြီးတော့ပြောပြတယ် อามีเดเมอภัยนี่ไม่กล้ามุ้นหนออภัยปันลุยยีชูฉินนาแลเปลี่ยนเมเดอาริมันอัญจองโนยวานวัจองโนโซรามิเทย่ายีโกสีดงาดีโลเสติเมปอเรกานยาออโดบงเนตวซ้วยตวทันมิโดอาริมันกานาบวกว่าโอเรแท่ภิโดชูวาดาอาริมันอาดมีตุวาเปียวเดเนนโนอปูมะปาบะบูงางายีชูมะโลบา ငါငါအဝဆာအစ်တလည်းယူလံခဲကြငါချိုးပြီးရင်ဝတ်မယ်အားဒီလိုပြောလိုက်တဲ့အာရမန်ဥလူမောင်ဟာရေချိုးရေချိုးပြီးလိုက်တဲ့ကံရတော့အဝဆာတိဝဲသာသမီးတွေကအဖေနေမကောင်းဘူးနော်ရေချိုးထတာကြီးသမီးတို့သမီးတို့အာရမန်ခန္ဓာကိုယ်ပူတော့အောင်ချစ်စုပ်လက်နဲ့လေးလုပ်ပေးအောင်မသာသမီးတွေကပြောတယ်အေးအေးအေးလုပ်ပေးကြ ပတရသသသခကလတပတအမအတပုမန့်လုပပောပြတအမအရလတွင်တခမတရလတ်အသအမတတန့်တတလသရ်ိလတသသသတခကပီနကောပါအုနလတ်ခိပါ။ အာဥလုံမောင်တည်ရင်နေတန်းသွားတွေးလိုက်တယ်။အွန်တို့အဖေတရားတန်အာထုတ်တံ။အရင်မှာသူသိမှန်လဲသူသိတယ်သူရဲ့ခန္ဓာကိုယ်ကိုယ်တူကိုယ်တိုင်းဝေစားအရင်ရေချိုးသွားလိုက်တယ်သူဝတ်တည်းဝတ်သူကိုယ်တိုင်းဝတ်ဆင်သွားလိုက်တယ်။တရားအာထုတ်ပါမြန်လန်လိုက်တဲ့အကမှာချိန်နေတိပြန်တဲ့ကိုယ်ပဲနေသိမင်းချိန်နေမင်းဆုံရနိုင်တိတယ်။ မြလံကြောဆွဲမရှိဘဲနဲ့လေမြွက်ွက်ကြီးရလေအကြောတွေလန်ဆောင်းနေတာမရှိဘူးတဲ့ဒေလဲမတောင့်တင်းတဲ့ဒေရဲ့ပုဂ္ဂိုလ်တရားအထုတ်ထောင်လိုက်တဲ့ပုဂ္ဂိုလ်ကြီးအာရမခန္ဓာကိုယ်ကလည်းပျော့ပျော့ပြောင်ပြောင်ဖြစ်တယ်တဲ့ပေါုံဏ်ကင်တိတဲ့အပေါင်းဏ်နေလည်းမရှိဘူးတဲ့ဓမ္မပိယတချို့ဆရာတော်ကြီးတွေသုံးသွန်လိုက်တဲ့ပြန်နုံမှုသုံးလိုက်တဲ့ခန္ဓာကိုယ်ကအပေါင်းဏ်နေမရှိဘူး အရင်မှာပေါုံနံခင်သည်တဲ့ဂျိုယင်းဝိပတ္တနာတကူသည်တဲ့ဒါဝိပတ္တနာရဲ့တကူပါပဲတရားကတော့ဒီလောက်ပါပဲဒီတရားတို့ကို나ချမ်းရလိုက်တဲ့ဓမ္မဒုံနာကုထုကံစေတနာစောင့်ထိန်ချမ်းလိုက်တဲ့သီလကုထုကံစေတနာချင့်ချမ်းကြုံးသာပွားများအာထောက်ချမ်းလိုက်တဲ့ဘာဝနာမေယကုထုကံစေတနာဤစေတနာပေါင်းစုမြက်ကောင်းမှုတွေကြောင့်မအိုရမနာရမသေးရဥက္ကန်ခတ်တဲ့တို့မှခြုံငိမ့်နေရဖြစ်တော့ မဘုနှစ်ဘံကိုလွယ်ကူသောအကျင့်လှမြန်သောတိညာဉ်တို့ဖြင့်ရှားလွယ်သောလွယ်မြတ်ပြုလွယ်နိုင်ချာပါစေကုန်တည်း။တာတုတာတုတာဝိအဒီသင်္ခာဉ္စမွားရမယ်ပဋိတ္ဌံသင်္ခာတုံးတတ်တဲ့နောက်ကဉဏ်လေးပြန်မွားရသောဉာဏ်နဲ့ ရည်သင်္ဂဏ်ဉာဏ်ကဥဒိယပြယဉာဏ်ကနေစပြီးတော့မောရှိတုကမြတံဉာဏ်သည့်ပြန်ပွားရမယ်အကြောင်းတရားဒီဥဒိယပြယဉာဏ်ဖြစ်ပြဲ့နေတော့ကြောင့်သူ့လိုလိုတရိပ်ရိပ်တဖွဲဖွဲတသေးသေးအားဖြင့်ဖြစ်ပြဲ့နေတော့ရုံဏတို့သည်အမဲမရှိအနေဆာအနေဆာတဲ့အဲ့ဒီမှာဥဒိယပြယဉာဏ်ကနေစပြီးတော့ ဩစိတုကမြတာဉာဏ်တီပြန်ပွားအားဒီမှာပင်ကဉဏ်ဆိုလို့ချင်းအပြက်အားဒီမှာအကြောင်းတရားတွေပြည့်ွတ်နေသောကြောင့်သူလိုလိုတရားသေးသေးအပြင်တဲတဲတဲ့အပြင်တက်စည်းရွေနေသောယုံနံတို့သည်အမြဲမရှိအနေိသသရဉဏ်သောဘေဇိဘတ္တက၊ចោសះជីវတ္တက၊အာရိနဝဉဏ်သောအပြစ်ជីវတ္တက၊ရန်သူជីវတ္တကနောက်ပိုင်းလေးပဲထူးတော့တာ नैवेन ဉာဏ်တို့ယုံ nante ဒီပြင်းဆိုင်ကြီးပါဒကညီငွေတရားကြီးပါဒကအုစီတုကမဋ္တဉာဏ်တို့ရှင်ရောင်း nant တို့မှာလောဘမှုကောင်းတွေဆွားဖဲတော်ရပါမှုကောင်းတွေဆွားအနေမရှိအနေိဆာအနေိဆာအဲဒီဥဒိယဘေယဉာဏ်ကနေစပြီးတော့အနုဘရုံမုစီတုကမဋ္တဉာဏ်ဒီ၆ဉာဏ်ပွားတကပွားရင်၆ဉာဏ်ပွားအဲဒီမှာသာသာရဒီ စာရည်ရများတယ်ဆိုပြီးတော့အောင်းမိတ်မနေနဲ့နောက်ပိုင်းလေးပဲထူသွားတာဂျာနာရီယာအတူတူပဲနောက်ပိုင်းလေးပဲထူသွားတာအိုက်တဲ့အတွက်ကြောင့်တက္ကရာပွားရင်၆ညံပွားအားလုံးကျမ်းမှာချမ်းသာကြပါစေအားလုံးတရားကောင်းနိုင်မယ်လို့မျှော်လင့်ထားပါတယ်ဒီလောက်ပါပဲအာသုသအာသုသအာသုသ